บอกถูกอ่ะเอออกรีอกรีมาแล้วอ่ะအရင်ရင်ခုံနေရအခုဆိုပဲအောင်တော့ season 2ပေါ့နော်လိပ်ပြာ San Andreas season 2အတွက်အခုဆို training နေဝင်နေပြီတယောက်ဆောင်ပိုင်း training တော့အခုပဲအောင်မနေ့ကမနေ့ဆိုတော့ပဲအောင်တော့ fighting training နေရှိရပေါ့နော် so season 2မှာလိပ်ပြာရဲ့ဇက်ကောင်အရာကိုခန္ဓာအသုံးပြုပြီးတော့ fighting ချရတယ်အများကြီးပိုပါလာမယ်အတွက်ကြောင့်အခုဆိုပဲအောင်တော့လိပ်ပြာအပွဲတိုင်းအားလုံးပြင်ဆင်နေကြပြီ March လမှာစပြီးရိုက်ပါမယ်ဟုတ်ပါဘူးဘယ်ဟာရောအားရရဲ့လိပ်ပြာ San Andreas season 1မှာCanon Plus ပြည်သက်တွေရောဒီလိပ်ပြာဇလန်တွေပြည်သက်တွေရောပေါ့နော်ဆိုတော့feedback အရာရောတကယ်အားရရဲ့ဂျင်းနဲ့တဲ့free to air လောက်တော့လူတွေမကြည့်ပြလောက်ဘူးလို့ပြောကြရပေါ့နော်ဒါပေမဲ့ဘယ်ဟာအားရရောအရင်မဆိုးရင်ပါဘူးတကယ်ဒီဇလန်တွေကိုကြည့်ချင်တဲ့သူအားပေးရသူဆိုတော့ Canon Plus ရဲ့ပြည်သက်ဆိုရင်တော့ကြည့်ပြမှာပါပေါ့နော်နောက်ပြီးတော့Canon Plus ကလည်းအရင်ဟိုဈေးအရင်ညစ်မှာပြီးတော့အဲ့လိုခက်ခက်ခဲခဲဝေယူရတဲ့အရာလည်းမဟုတ်တော့ဆိုတော့အော်လိပ်ပြာရဲ့ညင်မျိုးရှိနိုင်တာပေါ့ပြမတကယ်စုံတော့ရာရှိတူအနေနဲ့အလုပ်လုပ်နေတဲ့သူမဟုတ်ပါနဲ့အပြင်မှာရိုးရိုးတခြား job ပေါ့နော်လောက်ကိုင်းနေသူတွေမှာလည်းအရင်အဲ့လိုထက်မြက်ပြီးတော့ကောက်ချက်ချရတဲ့နေရာမှာအရင်တော်ရသူတွေရှိတာပေါ့သဘောတူပါတယ် agree ပါလားဘယ်ရောကလိပ်ပြာတော့တော့မထက်မြက်ဘူးလိပ်ပြာတော့မတော်ဘူးပေါ့နော်ဆိုတော့အဲ့လိုကိုယ့်ကိုမပြောချင်ဘူး။ဘယ်ဟာအပြည့်တွေရောဘယ်ဟာချစ်ပြည့်တွေကျေးဇူးများတမားရဲ့ဆက်ပြီးတော့အများကြီးကျေးဇူးပါမယ်လား။